أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ดีซะเตะโตตาชินตุโรชินอปองโนครับเนี่ยตะยินนาอาลุงลุงမျိုးไม่ย้วยบาดาไม่ย้วยอมิเมียนมาနိုင်ငံด้วยมามีตีนนี่ถ่ายได้ลุงမျိုးดิอาลุงตะไส้แท้แต่ตบอได้เนี่ยอาลุงยิงใหญ่หมดอย่าด้วยหาจันทร์โนด้วยอธิกอายิจี้บาดနိုင်ငံရဲ့အေဂျင်ကြီးတည်ငြိမ်မှုဟာအမိမြန်မာနိုင်ငံမှာမိတွင်းနေတဲ့နေသားတွေအားလုံးဒီတယောက်ကိုတယောက်လူသားလို့ဆိုတဲ့အမြင်မြင်ပြီးဘာသာခွဲခြားမှုကျွန်တော်တို့ထဲမှာမရှိဘူးဆိုရင်ကျွန်တော်တို့အားလုံးဟာငြိမ်းချမ်းသွားမှာဖြစ်တယ်ဘာသာဆိုတာကမိမိရဲ့သဘောနဲ့မိမိကိုယ်ကိုယ်လူတဲ့ဘာသာခံယူလို့တဲ့ဘာသာခံယူနိုင်ပါတယ်လူသားရဲ့ပြည်ပြည်မိမိတို့ရဲ့ဘာသာကိုကောင်းတယ်လို့ထင်ပြီးလက်ခံတယ်လို့တခြားသူတွေကလည်းမိမိတို့ရဲ့ဘာသာကိုမွန်မြတ်တယ်လို့ဆိုပြီးလက်ခံကြတာဖြစ်တဲ့ဒါကြောင့်ဘာသာတစ်ခုနဲ့တစ်ခုအပြစ်တင်ခြင်းဘာသာတစ်ခုနဲ့တစ်ခုကျွန်တော်တို့အပုတ်ချခြင်းဘာသာတစ်ခုနဲ့တစ်ခုနှိမ်ချပြောဆိုခြင်းများကိုအားလုံးခင်ဗျားတို့ကျွန်တော်တို့အားလုံးဟာရှောင်ကြပါလိမ့်မယ်ကျွန်တော်တို့ဟာအမြင့်မြတ်နိုင်ငံရဲ့ခဏလက်တော့ခံစားနေရတဲ့ကိုဗစ်ရောဂါနဲ့ပတ်သက်ပြီးလူမျိုးတွေအားလုံးဘာသာတွေအားလုံးမှာခံစားနေရတာဖြစ်တယ်ဒီခံစားချက်ဟာဘယ်ဘာသာဝင်တယောက်ရဲ့အတွက်မှတရားခံစားမှုမဟုတ်ဘူးအားလုံးရဲ့အတွက်ခံစားနေရတာဖြစ်တဲ့အတွက်ကြောင့်အားလုံးရဲ့စိတ်တော့ကဟာလေဒီပေါ်မှာအကုန်ရှိနေကြတာဖြစ်တယ်ဒါကြောင့်အမြင့်မြတ်နိုင်ငံတွင်းမှာကျွန်တော်တို့အာအုတ်ထုတ်နေတဲ့နိုင်ငံတော်အစိုးရကဖက်ဖက်ကနေပြီးတော့ကျွန်တော်တို့ရဲ့ကျန်းမာရေးကျွန်တော်တို့ရဲ့စီးပွားရေးကျွန်တော်တို့ရဲ့လူမှုရေးကျွန်တော်တို့ရဲ့ဘာသာရေးအားလုံးအဆင်ပြေအောင်ဆောင်ရွက်နေတဲ့အချိန်မှာနိုင်ငံတော်ကိုလည်းပဲကျွန်တော်တို့ကအမျိုးမျိုးပြစ်တင်ဝေဖန်တဲ့ဇာတ်ကြီးမတုံးမဲကျွန်တော်နိုင်ငံရဲ့အတွက်ကျွန်တော်တို့အားလုံးဟာတည်ငြိမ်အေးချမ်းတဲ့နိုင်ငံလူနိုင်ငံသားတွေဖြစ်အောင်နေတတ်ဖို့ဟာကျွန်တော်အရေးကြီးပါတယ်ဒီအတွက်ကြောင့်မလို့ကျွန်တော်ကနေ့လူချင်းမြများအားမေတ္တာရက်ခံပြောချင်တာကအမည်မြန်မာနိုင်ငံတော်ရဲ့အတွင်းမှာမိတင်နေထိုင်ကြတဲ့လူသားအားလုံးဒီတမိဝန်းတွင်အတူဆင်းကြတဲ့ညီကိုမောင်နှမအရင်းကဲ့သို့မိမိရဲ့စိတ်ထဲမှာခံယူပြီးအားလုံးတဘောတည်းနေကြမယ်ဆိုရင်တိုင်းပြည်ရဲ့အတွက်လည်းအေးချမ်းသွားမယ်ခဏကျွန်တော်နိုင်ငံရဲ့အတွက်အဖက်ဖက်ကနေပြီးတော့အန္တရာယ်တွေများနေတဲ့အချိန်ကျွန်တော်တို့စုစည်းလိုက်မယ်ဆိုလို့ရှိရင်ဒီအန္တရာယ်တွေကိုအလွယ်လေးနဲ့ကျွန်တော်တွန်းလှန်လို့ရပါလိမ့်မယ်အဲ့တော့ဒီအရာတွေအားလုံးကိုကျွန်တော်သဘောပေါက်နားလည်ပြီးတဲ့အခါအမည်မြန်မာနိုင်ငံရဲ့ပဂတိတည်ငြိမ်အေးချမ်းမှုကိုဘယ်လိုတည်ဆောက်ကြမလဲလို့ဆိုတာဟာလူချင်းမြများအားလုံးသဘောပေါက်နားလည်ပြီးတာဖြစ်ပါတယ်လေပင်ရှင်သွားခင်ရှားနေတယ်လို့မိကြောင့်မင်းရေခင်ပြအချိန်လည်းမဟုတ်တော့ပါဘူးအားလုံးတိနာလည်နေရတဲ့အတွက်ကြောင့်မိမိရဲ့အတိညာနဲ့မိမိတို့တွေအားလုံးဝေပိုင်ပိုင်းချပြီးငါတို့ဒီဘာတွေလဲလို့ဆိုတာသဘောပေါက်နားလည်ရင်ကျွန်တော်အားလုံးအေးချမ်းသွားကြမှာပါပဲအမိနိုင်ငံတွင်းမှာဘုရားဆင်ရင်မှုစကားပြောဆိုမှုစသည်အပြင်ယဉ်ကျေးမှုအားလုံးဒီအတူတူဖြစ်ပါလျက်သားနဲ့ဘာကြောင့်ကျွန်တော်တို့ခွဲခြားနေကြတာလဲဒါဒီအားလုံးခွဲမချမခွဲချဘူးဆိုလို့ချင်းယဟန်ရှင်လူနဲ့ဘာသာရေးကောင်းဆောင်နေအားလုံးခရစ်ယာန်ဘာသာရှိတဲ့ဟိန္ဒူဘာသာရှိတဲ့ဗုဒ္ဓဘာသာရှိတဲ့မွတ်ထင်ဘာသာရှိတဲ့ဒီဘာသာအေးမှရှိနေတဲ့ကောင်းဆောင်နေအားလုံးနဲ့အထက်မှာအားလုံးတယောက်နဲ့တယောက်ညီညီညွတ်ညွတ်နဲ့ပဲဒီကိစ္စတွေအားလုံးနိုင်ငံအတွက်ဆောင်ရွက်နေတယ်ဆိုတော့လေခင်ဗျားတို့သိပါတယ်ဒါကြောင့်မလို့ခဏဒီငြိမ်းချမ်းရေးအတွက်လုပ်နေတဲ့ဒီလုံငန်းချိန်နဲ့ဟာကျွန်တော်တို့ရဲ့အတွက်အဖိုးမဖြတ်နိုင်တော့အောင်တန်ဖိုးကြီးမားတဲ့အလုပ်တွေလည်းဖြစ်တယ်ဒီအချိန်လေးအင်တန်အရေးကြီးနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ဒီအချိန်မှာအားလုံးသဘောပေါက်နားလည်ပေးကြပါလို့တင်ပြရင်းအဲ့တော့ကျွန်တော်အခုနည်းနည်းဆုတောင်းလိုက်ပါမယ်အားလုံးခင်ဗျားတို့မိမိတို့ဘာသာသဘောအရာမိမိတို့စိတ်ထဲကနေပြီးတော့ကိုအာယုံပြုတ်လိုက်ကြပါလို့ကျွန်တော်ပြောရင်းနဲ့ကျွန်တော်တို့ကတောင်းပါမယ်အိုးဝိနည်းအားပေါင်းအားဖန်ဆင်းတော်မူသောအရှင်ကျွန်တော်မျိုးတို့ရဲ့ခဏတွေ့ကြုံခံစားနေရတဲ့
อภิสูมญาณเนี่ยจันโนมิโรตุ้ยจูขาซาเนี่ยโยคะปิปยามญาอาจันโนมิโรญาธรรมะกุโรอาศีเผชาปิตนาระหูวะยะละกุโรอาศีอมิญมาနိုင်ငံတွင်းမှာရှိနေတဲ့မွတ်စလင်นี่อมิญမနိုင်ငံမှာရှိနေတဲ့ဘာသာပေါင်းစုံမှာရှိနေတဲ့ပုဂ္ဂိုလ်တွေအားလုံးเนี่ยအမိနိုင်ငံတွင်းမှာနေထိုင်ရတဲ့ပုဂ္ဂိုလ်တွေအားလုံးရဒီကနေ့တွေ့ကြုံခံစားနေရတဲ့ကိုဗီယောဂါမှာအရင်အများလာရှင်ဖျက်ရှားပြီးတော့မှုပါကျွန်တော်မျိုးတဲ့လူကြီး၊ကိုင်းရင်စားရေးတောက်ရေးရအားလုံးကိုအလာရှင်စီစဉ်ပေးသနာတော်မှုပါရလကိုရောရှင်ကျွန်တော်မျိုးတို့တွေဤချိန်မှာနိုင်ငံရဲ့အရေးရဲ့ဘာသာရဲ့အရေးရဲ့နိုင်ငံရဲ့အလူမျိုးရဲ့အရေးရဲ့အစအစအရာရာအားလုံးမှာကျွန်တော်တို့မှာတောကတွေရောက်နေမှာရလရလကိုရောရှင်ဒီတောကတွေအားလုံးကိုကျွန်တော်မျိုးတို့အားဖျက်ရှားပြီးတော့မှုပါရလကိုရောရှင်ကျွန်တော်မျိုးတို့အမိမြန်မာနိုင်ငံကြီးအားပဋိတိငင်းအေးချမ်းနဲ့နိုင်ငံကြီးအဖြစ်ကိုရောရှင်ချမ်းသာပေးသနာတော်မူပါဤငင်းအေးချမ်းနဲ့နိုင်ငံကြီးအဖြစ်ကိုရောပြုပြင်ပြောင်းလဲပေးသနာတော်မူပါကျွန်တော်မျိုးတို့ရဲ့နှလုံးသားထဲမှာရှိနေတဲ့စိတ်ရင်းတွေအားလုံးဖယ်ပြီးလူသားကိုလူသားမြင်တယ်လို့တမိဝန်းတွင်အတူဆင်းညာတဲ့ညီကိုအရင်းလို့ကျွန်တော်မျိုးတို့အားချီးခင်မှုကိုရောပေးသနာတော်မူပါရန်တာကိုရောရှင်ကျွန်တော်မျိုးတို့ရဲ့ရှေ့မှာခေါင်းဆောင်လုံးနေကြတဲ့ပုဂ္ဂိုလ်များရဲ့လုံရည်ကံရည်ကိုလည်းအလားရှင်သီးတဲ့ဒီပို၍လုံနိုင်တဲ့ဤရှင်ကိုကိုတော်ပေးတနာတော်မူပါရန်တာကိုရောရှင်နိုင်ငံတော်ရဲ့တည်ငြိမ်အေးချမ်းမှုကိုကိုတော်ရှင်အထူးရာမှပြုတော်မူပါရန်တာကိုရောရှင်ကျွန်တော်မျိုးတို့နိုင်ငံကြီးမှာခဏတွေ့ကြုံခံစားနေရတဲ့နိုင်ငံရေးအရာတော်၎င်းပြည်တွင်းနဲ့ပြည်ပရန်အရွယ်တွင်မှကျွန်တော်မျိုးတို့အားစီမံချမ်းသာဖြင့်နေရောညရာခံစားနေရပါတယ်ရလားဤအဖြစ်ဆိုးများမှာကျွန်တော်မျိုးတို့အားလုံးကိုကိုရောရှင်ငင်းကြမှုကိုပေးသနာလို့မူပါကျွန်တော်မျိုးတို့ရဲ့ငင်းကြမှုဒီကိုရောလက်ထဲမှာသာရှိတယ်ကိုရောပေးမှသာလင်ငင်းကြမှာဖြစ်ပါတယ်ရလားကျွန်တော်မျိုးတို့အားလုံးကိုအမိမြန်မာနိုင်ငံတွင်းမှာရှိနေတဲ့လူမျိုးအားလုံးကိုကိုရောရှင်ငင်းကြမ်းตายမှုအဖြစ်ကိုရောပေးသနာတော်မူပါရလကိုရောချင်းရဲ့ကျွန်တော်နိုင်ငံတွင်းမှာရှိနေတဲ့ကျွန်တော်မျိုးတဲ့ဖခင်အကြောင်းခံတွေကိုလွတ်လွတ်လပ်လပ်နဲ့ကျွန်တော်မျိုးသွားရောက်ဘာသာတိုင်းဘာသာတိုင်းမှာမိမိတို့ရဲ့ဘာသာရေးကိစ္စနဲ့ပတ်သက်ပြီးကိုယ်ကိုယ်စိတ်ကြရဌာနတွေမှာကိုဗစ်ရောဂါကြောင့်ကျွန်တော်မျိုးတို့ဟာဆိုင်းငံ့နေရပါတယ်ရလာတရားတွေအားလုံးကိုအလေးအမြန်ကိုရောရှင်ဖေရှားပေးတော်မူပါကျွန်တော်မျိုးတို့ရဲ့ဝတ်ပြုမှုကိုလည်းအလားရှင်လက်ခံတော်မူပါကျွန်တော်မျိုးတို့တွေကနေ့မိမိအိမ်မှာပဲအလားရှင်အားကျွန်တော်မျိုးတို့ဝတ်ပြုနေရပါရလားရလားကျွန်တော်မျိုးတို့ရဲ့တကူချင်းပြုနေရတဲ့ဝတ်ပြုမှုကိုလည်းအလားရှင်လက်ခံတော်မူပါရလားကိုရောရှင်ရဲ့နိုင်ငံတော်ရဲ့ကနေ့တွေ့ကြုံခံစားနေရတဲ့ယောဂါကြီးကိုအလျင်အမြန်ကျွန်တော်မျိုးတို့နိုင်ငံမှာအလားရှင်ဖယ်ရှားပေးသနာတော်မူပါရလားကိုရောရှင်ကဘာနိုင်ငံအသီးသီးမှာလည်းခံစားနေရတဲ့ဒီယောဂါစုကိုအလားအရှင်မအပမိသူမဖယ်ရှားပေးနိုင်တဲ့သူမရှိပါရလားကဘာလူသားလူအလုံးခံစားနေရတဲ့ဤယောဂါသူကြီးကိုအလားရှင်အလင်းအမြန်ကျွန်တော်မျိုးတို့ထာမဖေရှားပေးသနာတော်မူပါရလကိုရောရှင်ကျွန်တော်မျိုးတို့တွေဒီအလတ်ထာမအပါမိတုထာမလက်ဖြန့်ရမယ်ရှိပါရလရလကိုရောဒီတာလင်ကျွန်တော်မျိုးတို့ရဲ့လက်ဖြန့်မှုကိုအလားရှင်ပေးသနာတော်မူမယ်အရှင်ဖြစ်ပါလေရလကိုရောရှင်အလားရှင်ထိမ့်သိမ့်မှုဒီလုံလောက်ပါလေရလကိုရောရှင်အလားရှင်အနည်းငယ်များပေးသနာခြင်းဒီလည်းကျွန်တော်မျိုးတို့အတွက်လုံလောက်ပါလေရလကိုရောရှင်ကျွန်တော်မျိုးတို့အလားရှင်အပန္တာတွေကြေးကျုံနေဖြစ်ပါတယ်ရလမိမိရဲ့ကြေးကျုံပန္တာများကိုအလားရှင်ကျွန်တော်မျိုးတို့အားကျွန်တော်မျိုးတို့ပန္တာပြီးပြီးအလားထံကိုလက်ဖြန့်နေတာကိုလက်မဲ့ပြုတော်မူပါနဲ့ရလကျွန်တော်မျိုးရဲ့လက်ဖြန့်သူအားတောင်းခြင်းကိုအလားရှင်လက်ခံသဘောတူတော်မူပါနိုင်ငံမှာအုပ်ချုပ်နေတဲ့ပုဂ္ဂိုလ်တွေအားလုံးကတရားမျှတစွာနဲ့လူမျိုးမိမိတိုင်းပြည်မှာရှိနေတဲ့လူမျိုးတွေကိုလူမျိုးမခွဲပဲနဲ့အားလုံးရင်သားကြောသားမခွဲပဲတပြေးညီအားလုံးကိုအုတ်ထုတ်နိုင်တဲ့ဤချင်းအလားရှင်ပေးသနာတော်မူပါအားလုံးရဲ့အပေါ်မှာမေတ္တာထားနိုင်တဲ့ဤချင်းအလားရှင်ပေးသနာတော်မူပါအားလုံးရဲ့အပေါ်မှာမေတ္တာထားနိုင်တဲ့ဤချင်းပေးတယ်လို့၎င်းတို့ရဲ့ဂုံတရက်ကိုလည်းအလားရှင်ထိမ့်သိမ့်ပေးသနာတော်မူပါရလကိုယ်တော်ရှင်ကျွန်တော်မျိုးတို့ရဲ့တော်ဆိုနေတဲ့အရာတွေဟာအလားရှင်ရထန်တာဖြစ်ပါလေရလရလကိုရောရှင်မိသူကပဲဂုံကြအောင်လှုပ်လှုပ်မိသူကပဲဂုံသိငငယ်အောင်ပဲလှုပ်လှုပ်အလားအရှင်ကကျွန်တော်မျိုးတို့ပေးထားမဲ့ဂုံဟာမိသူချလို့မှကြမှာမဟုတ်တဲ့အတွက်ကြောင့်အမိမြန်မာနိုင်ငံတော်ကြီးမှာခဏတွေ့ကြုံခံစားနေရတဲ့ဂုံကိုလည်းအလားရှင်ဗတိကိုရောထိမ့်သိမ့်တနာပေးတနာတော်မူပါ
ยาละกุโรชินจันโอมิวด้วยต้องดูอากุอัลลาชินเล็กขันตบตุรงุบะยาละกุโรชินอามีเล็กขันนี่เนี่ยปกุมยาเยสันดากุเลอัลลาชินอัปติวาผีสวยปิตนาลงุบะยาละกุโรชินจันโอมิวด้วยอัลลาธรรมะกุมที่สูงต้องในเนี่ยยิ่งจันโอมิวมาไม่ชิบะยาละจันโอมิวด้วยชีดมยาอัติกะลีเนี่ยอัลลาธรรมะเล็บชันยินอับเยบาเลยยาละจันโอมิวเล็บชันยิงูเล่แม่มาพิวานีหรือจานอมิโรอัลลาธรรมะอเจนีอูชาต้องมาจานอมิโรต้องสูบาอีอัลลาอัชเช่วัสลลอฮฺลาอูตาลาลาข้ายข้ากิสัยดีนามุฮัมมัดเดียวว่าอัลีอูอัสวาบีอัจมาอีบิจูดิสวาฮานารับบิการับบิลอิซัดีอัมมายาสุฟูวัสลามุนอัลลัลมุสลีนวะลฮัมดุลิลลาฮิรับบิลอาลามีนอามีนบิลลาฮ์